ညဘက်ကြီးဘယ်သွားမလို့လဲရှေ့မှာကသူတို့နယ်မြေလေဒါဘာကြီးလဲအောင်ကြီးလဲအားကုန်တုံးပြီးယုံလိုက်တော့ဒေါ်နင်းစီလဲလွင့်ထွက်သွားတော့တယ်ဒီတောထဲမှာငါတို့မသိနိုင်တဲ့အရာတွေအများကြီးရှိသေးတယ်ဒေါ်နင်းစီကဒီလောက်နဲ့တင်ရက်မှာမဟုတ်ဘူးအောင်ကြီးတခါမဖွင့်နဲ့အဲ့ဒါငါမဟုတ်ဘူးငါအတန်ကိုအတုခိုးနေတာဖိုးထောင်ကိုငါဖမ်းထားပြီမင်းရဲ့အသက်နဲ့လဲကျင်ရင်တောဆက်ကညောင်ပင်ကြီးစီကိုအခုလာခဲ့ဒေါ်နင်းစီခုချက်ချင်းရပ်လိုက်မင်းတို့ရဲ့ညီညွတ်မှုကအမောင်တို့ကိုအနိုင်ယူလိုက်တာပဲ